အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Arsenal အသင်းကိုဝယ်ဖို့ကြိုးစားနေတဲ့ Spotify ရဲ့ပိုင်ရှင် Daniel Ek ကတော့သူ့အနေနဲ့ Sankungi ကရောင်းချသည်ဖြစ်စေမရောင်းချစီဖြစ်စေတရားဝင်ကမ်းလှမ်းမှုတစ်ခုကိုစတင်ပြုလုပ်တော့မှာပါမကြာမီရပိုင်းတွင်းမှာ Daniel Ek ကသူ့အနေနဲ့ 1.8 billion ပေါင်ရှိတဲ့ငွေကြေးများစွာနဲ့စတင်ကမ်းလှမ်းသွားမယ်လို့ဆိုထားတယ် Arsenal ရဲ့တန်ကြေးက1 billion ကျော်တန်ကြေးရှိပေမဲ့သူ့အနေနဲ့ 1.8 billion ကျော်နဲ့စတင်ကမ်းလှမ်းသွားမှာဖြစ်တယ်ဒီလိုအသင်းတစ်သင်းကိုဝယ်ယူဖို့ကအချိန်များစွာပေးပြီးတော့ဖြည်းဖြည်းချင်းလှုပ်ဆောင်ရမှာဖြစ်သလိုအချိန်တော်ကြာကမ်းလှမ်းရမှာဖြစ်တဲ့အတွက်ကြောင့်အခုလိုမျိုး 1.8 billion နဲ့စတင်ကမ်းလှမ်းတယ်လို့ဆိုတယ်သူ့အနေနဲ့ Sankungi တေချာပေါက်ပယ်ချမှာဖြစ်ပေမဲ့ထပ်ဆင့်တိုးကမ်းလှမ်းမှုတွေရှိမှာဖြစ်ပေမဲ့ဒါ 1.8 billion နဲ့စတင်ကမ်းလှမ်းပြီးတော့ Thierry Henry Patrick Vieira နဲ့ Dennis Bergkamp တို့နဲ့အတူဝယ်ယူဖို့စတင်ကြိုးပမ်းမယ်လို့ဆိုပါတယ် Arsenal ရဲ့ Gunwing ကစားမတစ်ယောက်ဖြစ်တဲ့ Freddie Ljungberg ကလည်း Spotify ဥက္ကဋ္ဌ Daniel Ek နဲ့သူ့အနေနဲ့ရင်းနှီးခဲ့ကြောင်းသူဟာတကယ်ဘောလုံးပေးသက်တစ်ယောက်ဖြစ်သလိုဒါသူ Arsenal အသင်းမှာရှိစဉ်ကလည်းအချိန်ချင်းစကားပြောခဲ့ဘူးသူဖြစ်လို့တကယ် Arsenal ပေးသက်တစ်ယောက်လက်ထဲကိုအသင်းရောက်သွားစေချင်တယ်လို့ဆိုထားပါတယ် Arsenal အသင်းဘက်ကလက်ရှိမှာသူတို့အနေနဲ့အပြောင်းလဲတွေလည်းများစွာပြုလုပ်ဖို့ရှိလို့ Ljungberg ကတော့ကလပ်အသင်းအနေနဲ့ဒီနေ့ရာသီအတွင်းမှာအသင်းပိုင်ရှင်ပြောင်းလဲဖို့ထက် Mikel Arteta အနေနဲ့ Europa League ဖလားကိုရယူပြီး Champions League ဝင်ခွင့်ကိုအရင်ဆုံးရရှိဖို့ကြိုးပမ်းသင့်တယ်လို့ဆိုလိုက်ပါတယ် Arsenal အနေနဲ့လက်ရှိမှာ Norwich City ရဲ့နောက်ခံလူ Max Aarons ကိုခေါ်ဖို့လုပ်နေတယ် Bellerin ကိုရောင်းချပြီးတော့ဒါ Norwich ရဲ့လူငယ်ကစားမကိုခေါ်ခြင်းနဲ့22နှစ်ပဲရှိတဲ့ Max Aarons က Bayern Munich အပါအဝင်ထိပ်တန်းကလပ်တွေစောင့်ကြည့်ခြင်းခံရသူပါ Arsenal အသင်းကတကယ်လို့များ Paris Saint-Germain က Bellerin ကိုအပြီးသက်ဝင်နိုင်ဖို့ကြိုးပမ်းမယ်သူတို့သတ်မှတ်ထားတဲ့ပေါင်တန်း90ရခဲ့မြင်တော့ Max Aarons ကိုခေါ်ယူသွားဖို့အသင့်ရှိတယ်လို့ဆိုထားပါတယ် PSG သင်းရဲ့နီးပြ Mauricio Pochettino ကရောသင်းကောင်းဆောင် Marquinhos ကရောသူတို့အနေနဲ့ Manchester City ကိုပထမအကျော်ရှုံးသွားပေမဲ့ဒုတိယအကျော်ကကြံသေးတဲ့အတွက်မျှော်လင့်ချက်ရှိနေသေးတယ်လို့ဆိုထားတယ်အထူးသဖြင့် Marquinhos ကတော့အဲ့ဒီပွဲမှာအသင်းကောင်းဆောင်တယောက်ပြီးအကောင်းဆုံးခြေစွမ်းပြဂိုးသွင်းခဲ့ပေမဲ့ဒုတိယအကျော်ကံမဲ့ပွဲဟာသူတို့အတွက်ခက်ခဲပေမဲ့ဒီ semi final ပွဲဟာပြီးဆုံးသွားခြင်းမရှိကြောင်းနဲ့ Manchester City ကိုသူတို့အနေနဲ့အနိုင်ယူနိုင်စွမ်းရှိတယ်လို့ဆိုလိုက်ပါတယ် Man City အနေနဲ့လက်ရှိမှာ Kylian Mbappe ကိုစိတ်ဝင်စားတယ်ဆိုသတင်းထွက်လာတယ်ဒီက Kylian Mbappe က Monaco မှာရှိစဉ်က Man City ကခေါ်ယူဖို့ပြုလုပ်ခဲ့မှုတယ်ဒါပေမဲ့ PSG ကိုရွေးချယ်သွားတဲ့သူကိုစာချုပ်သက်တမ်း18လပဲကျန်တဲ့ချိန်မှာ Manchester City ကစတင်ချင်းကပ်လာပြီးတော့ Sergio Aguero ရဲ့နေရာမှာအစားထိုးနိုင်ဖို့ကြိုးပမ်းပွဲရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်။ဒါက Juan Laporta ကလက်ရှိမှာဘာဆိုနာအသင်းကိုကစားမသစ်တွေခေါ်ဖို့လုပ်နေတယ်။ဘာဆိုနာရဲ့နီးပြဖြစ်တဲ့ Ronald Koeman ကလည်း Netherlands လေဝေးစင်နောက်ခံလူဒီလစ်ကိုခေါ်ချင်နေတယ်။ IS မှာရှိခြင်းကလေးကဘာဆိုနာကလည်းဂျိုးပန်ခဲ့ဘူးတယ်။နောက်ဆုံးမှာကစားမက 3D ကိုရွေးချယ်သွားပေမဲ့ဒါအီတလီမှာရုန်းကန်နေရတာကြောင့်ဘာဆိုနာအသင်းကရော Juan Laporta နဲ့ Ronald Koeman ကလည်းအရာခေါ်ယူဖို့ဂျိုးပန်သွားပွဲရှိတယ်လို့လည်းဆိုထားပါတယ်။ဒါကဘာဆိုနာရဲ့ကစားမဟောင်းဖြစ်တဲ့ Luis Suarez ကတော့အသင်းပေါ်ဟောင်း Messi နဲ့ဘာဆိုနာမှာဆက်နေသင့်တယ်လို့ဆိုထားတယ်ဘာဆိုနာအသင်းနဲ့ဒါမက်ဆီကိုသာတွေ့မြင်ကြောင်းနဲ့တခြားကလပ်အသင်းရဲ့ဝစ်စုံနဲ့မက်ဆီကိုတွေ့မြင်ရတာမလို့ကြောင်းနဲ့စပိန်ကလပ်မှာပဲသူ့ရဲ့ကစားမဘွားကိုအဆုံးသတ်ပြီးစာချုပ်ချုပ်ဆိုသင့်တယ်လို့ Suarez ကဆိုခဲ့တာပါအတလက်ကိုမက်ဒရစ်ရဲ့ဂိုးသမား Jan Oblak ကတော့သူ့အနေနဲ့ Premier League ကိုပြောင်းရွှေ့ဖို့စဉ်းစားနေပြီလို့ဆိုထားတယ်2014ခုနှစ်က Benfica ကနေပြောင်းလာခဲ့ပြီးကအကောင်းဆုံးလက်စွမ်းပြရင်းကမ္ဘာအကောင်းဆုံးဂိုးသမားတစ်ယောက်ဖြစ်လာခဲ့တဲ့ Jan Oblak ဟာရာသီကုန်မှာအသင်းနဲ့လမ်းခွဲပွဲရှိတယ်လို့ဆိုထားတယ်အတလက်တီကိုမက်ဒရစ်ကတော့ All Black ရဲ့ယိုဂျီစာချုပ်ယူရို105သန်းကိုပေးနိုင်မဲ့ကလပ်ဒီကိုတော့ထွက်ခွာခွင့်ပြုမှာဖြစ်ပေမဲ့ All Black ကိုယ်တိုင်ကလည်း Premier League ကိုပြောင်းရွှေ့ချင်နေတယ်လို့ဆိုထားပါတယ်အင်တာမီလန်အသင်းကလည်း Manchester United ကခေါ်ထားတဲ့တောင်မန်ကစားမ Ashley Young ကိုစာချုပ်တိချုပ်ဆိုဖို့လုပ်နေပါတယ်ရာသီကုန်မှာတက်တန်းကုံဆုံးတော့မဲ့ Ashley Young ကိုအင်တာနီးပြခွန်တီကကြိုက်နေတဲ့သူဖြစ်လို့နောက်ထပ်12လတက်တန်းတိုးနိုင်မှုအတွက်ဂျိုးပန်လျက်ရှိနေလို့အန်တိုနီယိုခွန်တီနဲ့ Ashley Young ဟာအသင်းပါဆက်ရှိဖို့ယုံကြည်နေစေဖြစ်တယ်လို့ဆိုထားပါတယ် Leicester City ရဲ့ Wolverhampton နဲ့ Aston Villa အသင်းတွေကတော့ Chelsea ကရောင်းမယ်လို့စီစဉ်ထားတဲ့တိုက်စစ်မှု Tammy Abraham ကိုစောင့်ကြည့်နေပါတယ် Tammy Abraham ဟာနီးပြသည့် Thomas Tuchel လက်ထက်မှာကစားခွင့်မရဘဲရုန်းကန်နေရတာပါ Leicester ရဲ့ Wolverhampton ရဲ့ Villa ရဲ့ကပေါင်တန်း40သတ်မှတ်ထားတဲ့သူကိုစောင့်ကြည့်နေပြီးတော့ရာသီကုန်မှာကလပ်သင်းဘက်ကတကယ်ရောင်းချခဲ့ရင်ဖြင့်
ဝယ်ယူဖို့အသင့်ရှိပြီးတော့ဒီအသင်းတွေကအပြိုင်လူမယ်လို့ဆိုထားပါတယ် AC Milan အသင်းမှာအငှားနဲ့တွားကစားနေတဲ့နောက်ခံလူ Tomori ကလေစာချုပ်သစ်ချုပ်ဆိုဖို့နဲ့အပြီးသက်ပြောင်းရွှေ့ဖို့ကြိုးပမ်းနေပါတယ် Chelsea ကသူတို့ရဲ့အင်္ဂလန်နောက်ခံလူကို29သန်းရရင်ရောင်းထုတ်ဖို့ရှိတယ်ဒီဟာဒီအတွက်မှာ AC Milan အသင်းမှာကစားနေပေမဲ့အမှားအချို့ကျူးလွန်မှုတွေရှိပေမဲ့ Milan အသင်းကတော့သူ့ကိုအပြီးသက်ဝယ်နိုင်ဖို့ကြိုးပမ်းနေစေဖြစ်ကြောင်းနဲ့ပေါင်29သန်းရရင် Chelsea ကရောင်းချမှာဖြစ်လို့မကြာမီချိန်တွင်းမှာစာချုပ်သစ်ချုပ်ဆိုနိုင်ဖို့စီစဉ်နေတယ်လို့ဆိုပါတယ် Chelsea အနေနဲ့လက်ရှိမှာ Champions League ဒုတိယအကျော့အဖြစ် Real Madrid နဲ့ကန်ရမယ့်ပွဲကိုဒီထက်ပိုသတိထားကစားဖို့လိုအပ်တယ်လို့ဆိုထားတယ်ပထမကျော့တုန်းကကစားတဲ့ပွဲထက်ပိုအာရုံစိုက်ဖို့လိုကြောင်းနဲ့ Real ဟာအိမ်ကွင်းအဝေးကွင်းမြေပွဲတိုင်းကိုဂိုးသွင်းနိုင်စွမ်းရှိပြီးတော့အသင်းတိုင်းကိုအနိုင်ယူစွမ်းရှိတဲ့အတွက်ကျွန်တော်တို့အနေနဲ့တေချာ view site ကစားရဖို့လိုအပ်ပြီးတော့ Champions League ဘောလုံးပွဲကိုတက်ရောက်သွားဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်တခါ Manchester United အသင်းကကလပ်အသင်းကရလဒ်တွေကောင်းနေပေမဲ့လည်းအသင်းပိုင်ရှင်ဂလေဇာမိသားစုကိုပြည်သက်တွေကဆန္ဒပြဖို့လုပ်နေပါတယ်။လာမယ့်ရက်ပိုင်းတွင်းမှာ Manchester United ပြည်သက်1000ခန့်ကဂလေဇာမိသားစုအသင်းကထွက်ခွာသွားဖို့အတွက် Old Trafford ကွင်းမှာဆန္ဒပြဖို့ပြုလုပ်မှုတွေပြုရှောင်းတဲ့အသင်းပိုင်ရှင်ဂလေဇာမိသားစုကိုအမြန်ဆုံးရောင်းချဖို့ကိုတောင်းဆိုသွားမယ်လို့ဆိုတာပါ။ဂလေဇာဟာ Manchester United ကို2005ခုနှစ်ကဝယ်ယူခဲ့ပြီးနောက်ကလပ်သင်းရှိကနေအကျိုးမဲ့များစွာရရှိတဲ့အပေါ်ပြည်သက်တွေကမကျေနပ်ပဲရှိတာပါ။နီးပြဘွားမှာဆိုရှယ်အနေနဲ့စူပလာကင်မြောက်ခွင့်ရရင်အိမ်မက်တွေတကယ်ကိုဖြစ်လာခဲ့ပြီလို့ဆိုထားတယ်သူအနေနဲ့ဆီမီဖိုင်နယ်မှာရိုမာကိုနိုင်လို့ဘောလူပွဲတက်တဲ့လောက်ဖြစ်သွားတဲ့အချိန်မှာတကယ်လို့များယူရိုပါလိဖလားရခဲ့ရင်ဖြင့်သူ့ရဲ့အိမ်မက်တွေအကောင်ဖွင့်နိုင်ခဲ့လို့နီးပြဘွားစူဖလားကင်မြောက်နိုင်တဲ့အတွက်လုံးဝကိုကြီးနှံပြီးကြောင်းနဲ့ဒီလိုအကောင်ထဲပေါ်နိုင်ဖို့အကောင်းဆုံးကြိုးပမ်းလျက်ရှိတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ရဲ့နောက်ခံလူရှိုကတော့ဆိုရှယ်လက်ထက်မှာသူ့ရဲ့ကစားမဘွားအကောင်းဆုံးပုံစံပြန်ရတာကိုချီးကျူးလိုက်တယ်နီးပြရဲ့နီးစနစ်ပိုင်းသာမကကျွန်တော်ရဲ့ကစားပုံပြောင်းလဲမှုကျွန်တော်ရဲ့ယုံကြည်မှုတွေဟာဒီနေ့ရာသီအတွက်မှာအကောင်းဆုံးဖြစ်ခဲ့ပြီးတော့ကစားမဘွားအပြောင်းလဲဖြစ်လာခဲ့တယ်လို့လူရှိုကထုတ်ဖော်ပြောကြားခဲ့လို့ United ကိုယ်တိုင်ကလည်းသူ့ကိုစာချုပ်တိချုပ်ဆိုဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်တခါ Real Madrid အသင်းမှာတော့ Chelsea နဲ့ရင်ဆိုင်မဲ့ပွဲအတွက်သင်းကောင်းဆောင် Sergio Ramos ပြန်ပါမယ်လို့ဆိုလိုက်တယ် Ramos ကအသင်းနဲ့လေ့ကျင့်မှုတွေပြုလုပ်နေပြီးတော့မကြာမီချိန်တွင်းမှာပြန်ကစားနိုင်မှာဖြစ်လို့ဒီတစ်ပတ် La Liga ပွဲထက် Champions League ကမဲ့ Chelsea နဲ့ဒုတိယအကျော့ပွဲကိုပါဝင်နိုင်မှုပြစ်မှတ်ထားနေတယ်လို့ဆိုထားတယ် Sergio Ramos နဲ့ Real Madrid ရဲ့အရေးပါတဲ့သွင်းဂိုးတွေကိုသွင်းသူဖြစ်လို့ Ramos ပြန်ပါနိုင်မယ်လို့ညွှန်နေထားတယ် Chelsea နဲ့ပွဲမှာနီးပြဇီဒန်ကတောင်မန်ကစားမ Eden Hazard ကိုဦးစားပေး3ပွဲရှိတယ်ဆိုပြီးသတင်းတွေကတော့ဖော်ပြထားတယ် Stamford Bridge ပင်ကိုပြန်ရမယ့်ပွဲမှာ Eden Hazard ကိုအဓိကတေကစားသွားပွဲရှိတယ်လို့စဉ်းစားထားလို့တစ်ဖက်မှာလည်း Vinicius Junior နဲ့သူတို့အာတန်နဲ့ 4-3-3 formation နဲ့ပွဲထွက်လာနိုင်ဖို့ Real Madrid ကစဉ်းစားထားပြီးသားဖြစ်တယ်လို့ဆိုပါတယ်တခါလီဗာပူးအသင်းကလည်း Watford ရဲ့လူငယ်ကစားမ Ismaila Sarr ကိုခေါ်ဖို့လုပ်နေတယ် Ismaila Sarr ကဒါပြီးခဲ့တဲ့ရာသီတုန်းက Watford ကထွက်ပြီးတော့အသင်းပြောင်းဖို့လုပ်တဲ့ချိန် Championship Club ကလာမယ့်ရာသီမှာ Premier League ကိုပြန်ရောက်မယ်လီဗာပူးအနေနဲ့သူ့ကိုလိုချင်နေစေဖြစ်လို့ Watford ကတော့ Sarr ကိုပေါင်တန်း40ရရင်ရောင်းချမယ်လို့ဆိုထားတယ်လီဗာပူးဘက်ကယာဂန်ကလော့အနေနဲ့အစားထိုးနိုင်ဖို့ခေါ်ယူကြိုးပမ်းလျက်ရှိနေပြီးတော့ဒီကစားမရဲ့အခြေအနေကိုစောင့်ကြည့်နေတယ်လို့ဆိုပါတယ်လီဗာပူးဘက်ကနီးပြယာဂန်ကလော့အနေနဲ့ကွင်းလက်ကစားမ Jorginho Wijnaldum ထွက်ခွာသွားခဲ့ရင်တော့သူ့နေရာမှာအစားထိုးမဲ့သူကို target ထားပြီးဖြစ်ပါတယ်အဲ့ကစားမကပြည်သစ်ကလပ်လီယိုရဲ့ကွင်းလက်ကစားမ Hossan Aouar ပါအာဆနယ်အသင်းကိုပြောင်းမယ်ဆိုပြီးသတင်းတွေထွက်ခဲ့ပြီးတော့မှလီယိုမှာဆက်ရှိနေတဲ့သူကိုလီဗာပူးအသင်းကခေါ်ချင်နေသလိုသူတို့ရဲ့ကွင်းလယ်ပိုင်းကိုလည်းအားဖြည့်ဖို့အတွက် Hossan Aouar ရဲ့ agent ဖြစ်သူကိုစတင်ဆက်သွယ်ပွဲရှိသေးတယ်ဒါပေမဲ့လီယိုအသင်းကလည်းသူတို့ရဲ့ကစားမကိုယူရိုတန်း60ထိဈေးသတ်မှတ်ထားတာလည်းဖြစ်ပါတယ်တခါ Tottenham Hotspur ရဲ့တိုက်စစ်မှု Hurricane ကတော့သူ့အနေနဲ့ကလပ်အသင်းကထွက်ခွာဖို့စဉ်းစားနေပြီလို့ဆိုထားတယ်လွန်ခဲ့တဲ့4နှစ်2018ခုနှစ်တုန်းက၄နှစ်အတွင်းမှာစူပလာမရခဲ့ရင်ကျွန်တော်အသင်းကထွက်ခွာသွားမယ်လို့ Hurricane ကပြောခဲ့ဘူးသူတို့၄နှစ်တာကာလအတွင်းမှာစပါအသင်းဟာဘောလူပွဲကို2ကြိမ်တက်ခဲ့ပြီးတော့ Champions League နဲ့ EFL ကမှာ Manchester City နဲ့ Liverpool ကိုရှုံးခဲ့တာပါသူ့အနေနဲ့အောင်မြင်မှုလုံးဝမရတဲ့အတွက်လက်ကျန်ကစားမဘွားမှာစူပလာရဖို့အတွက်အသင်းကိုပြောင်းရွှေ့ဖို့ပြုလုပ်နေတယ်လို့ဆိုထားတယ်သူစဉ်းစားထားတဲ့အသင်းက Premier League ကလပ်အသင်းပဲဖြစ်တယ်လို့ဆိုထားပေမဲ့လက်ရှိမှာ Chelsea Manchester United Manchester City တွေက Hurricane ကိုခေါ်ချင်တယ်လို့ဆိုပါတယ်ကင်းရဲ့အနာဂတ်ကတော့မရေရာမသေးကြတဲ့အချိန်ထော်တနန်ကတော့သူ့ကိုအသင်းမှာဆက်ထားဖို့ကြိုးပမ်းနေတာပါစပါးအနေနဲ့လက်ရှိမှာယာယီနီးပြ Ryan Mason နဲ့တပ်ပြီးခီးဆက်နေရတဲ့အချိန်နီးပြအသစ်ကိုတော့ယာသီကုန်ထိခန့်အောင်မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ် Mason ဟာလက်ရှိမှာထော်တနန်ကိုနှစ်ပွဲကင်ထားပြီးတဲ့အချိန်မှာထော်တနန်ဘက်ကသူ့ကိုအသင်းနီးပြ
ပြရာထူးဖြစ်ခန့်ဖို့မရှိပေမဲ့လည်းအသင်းနီးပြတစ်ကိုတော့ယာဒီကုံမဒါဆုံးဖြတ်သွားပြီးတော့နီးပြကောင်းတယောက်ကိုရှာဖွေဖို့စီစဉ်ထားတယ်လို့ဆိုပါတယ်ထော်တနန်ရဲ့နီးပြဟောင်းဂျိုဆေမော်ညူကတော့စပါကထုတ်ပေခံရပြီးကြတဲ့ကအသင်းလက်မှတ်ဖြစ်နေတဲ့အချိန်လာမယ့်ယူရို2020ပြန်ပွဲမှာဘောလုံးပွဲစဉ်သုံးသက်သူဖြစ်ပြုလုပ်မယ်လို့ဆိုပါတယ်မော်ရီညိုအနေနဲ့ယူရို2020ပြန်ပွဲလေဝိစီအသင်းရဲ့ပွဲမှာ Talk Sport မှာဘောလုံးသုံးသက်သူဖြစ်ဆောင်ရွက်ဖို့သဘောတူညီမှုရထားပြီးသားလို့ဆိုတာပါတခါအက်တလန်တာအသင်းရဲ့တောင်ပံကစားမရိုဘင်ဂိုဆင်ကတော့ယာဒီကုံမှာလက်စတာကိုပြောင်းရွှေ့ဖို့နီးစပ်နေပါတယ်ဘရန်ဒန်ရောဂျာကအက်တလန်တာကစားမကိုခေါ်ဖို့လုပ်နေတဲ့အချိန်တကယ်လို့လက်စတာသာချန်ပီယံလိဝင်ခွင့်ရရင်ဖြင့်26နှစ်ရွယ်ရှိတဲ့နယ်သာလန်တောင်ပံကစားမဟာ25သန်းနဲ့အသင်းကိုပြောင်းရွှေ့ဖို့သဘောတူတော့မယ်လို့လည်းဖော်ပြထားတာလည်းဖြစ်ပါတယ်တခါဘူရီရှာဒေါ့မန်ကလည်း Brighton ရဲ့နောက်ခံလူ White ကိုခေါ်ခြင်းနဲ့လက်ရှိမှာထိပ်တန်းကလပ်တွေကခေါ်ခြင်းနေတဲ့အချိန် Brighton ကတော့သူတို့ရဲ့နောက်ခံလူ Van White အတွက်ပေါင်တန်း90သတ်မှတ်ထားတယ်ဒါပေမဲ့လည်းဒေါ့မန်ဟာလူငယ်ကစားမတွေကိုခေါ်ယူရမှာကျွမ်းကျင်သလိုဝါရင်နောက်ခံလူဟုံးမဲအပါဝင်ခါစစ်ပိုင်းကိုအားဖိဖို့အတွက် Van White ကိုကျူးပန်းနေပြီးတော့ပေါင်35သန်းလောက်နဲ့ခေါ်ယူနိုင်ဖို့ကျူးပန်းလျက်ရှိတယ်လို့လည်းဆိုထားပါတယ်တခါ Juventus အနေနဲ့ Andrea Pirlo ကိုယာတီကုန်ထိစောင့်ကြည့်မှာဖြစ်ပြီးတကယ်လို့များချန်ပီယံလိဝင်ခွင့်မရခဲ့ရင်ကိုပါပြိုင်ပွဲဘူဆွဲသည့်တိုင်အောင်လေပီယာလိုကိုဆက်ထားမှာမဟုတ်ဘူးလို့ဆိုထားတယ်ပီယာလိုပေါ်ယုံကြည်မှုအပြည့်အဝရှိလို့ချန်ပီယံလိဝင်ခွင့်ယာတီကုန်မှာရရှိဖို့သူတို့ဘက်ကမျှော်လင့်ထားသလိုအောင်မြင်မှုနဲ့အဆုံးသတ်နိုင်ဖို့မျှော်လင့်ထားပေမဲ့လည်းအဆိုးဝါးဆုံးအခြေအနေတွေဖြစ်လာခဲ့ရင်ဖြင့်အန်ဒရီပီယာလိုကိုအသင်းကထုတ်ပယ်ဖို့စီစဉ်ထားပြီးတော့ဒီပြဟောင်းမတ်အယ်လဂရီကိုပြန်ခေါ်သွားပွဲရှိတယ်လို့လည်းဖော်ပြထားတယ်ဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့ပြောနေဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်